ထိုင်းနိုင်ငံကဗုဒ္ဓဘာသာဖုံးတော်ကြီးတချို့ဟာမြန်မာနိုင်ငံကအမျိုးဘာသာသာသနာစောင့်ရှောက်ရေးမဘာသာအဖွဲ့ရဲ့လှုပ်ရှားမှုကိုအားကြပြီးဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်အခြေခံဥပဒေမှာထည့်သွင်းပြဋ္ဌာန်းနိုင်မှုလှုပ်ရှားနေကြပါတယ်။ထိုင်းဖုံးကြီးတွေဟာမြန်မာနိုင်ငံလိုလှုပ်ဆောင်မှုလက်ရှိစစ်အစိုးရကိုတောင်းဆိုမဲ့အလားအလာတွေရှိနေတယ်လို့လေ့လာတဲ့သူတွေကဆိုပါတယ်။ထိုင်းနဲ့မြန်မာနှစ်နိုင်ငံစလုံးဟာဗုဒ္ဓဘာသာဝင်အများစုဖြစ်ပေမဲ့ထိုင်းအစိုးရအဆက်ဆက်ဟာဘာသာရေးအဓိကရုံးမဖြစ်အောင်ရှောင်ရှားနိုင်ခဲ့ပါတယ်။ထိုင်းဗုဒ္ဓဘာသာပြန်ပွားရေးကော်မတီဥက္ကဋ္ဌကတော့မြန်မာနိုင်ငံမှာဖြစ်ပွားခဲ့တာတွေကိုကြည့်ရင်ဗုဒ္ဓဘာသာဟာချိန်ချောက်ခံရပြီလို့တေချာပေါက်ပြောနိုင်တဲ့အကြောင်းထိုင်းနိုင်ငံမှာလည်းဘာသာရေးဥပဒေပြဋ္ဌာန်းဖို့နှစ်ပေါင်းများစွာတောင်းဆိုခဲ့တာကိုလက်တွေ့အကောင့်ထဲပေါ်အောင်လုပ်ဖို့အချိန်ကျပြီဖြစ်ကြောင်းပြောဆိုခဲ့ပါတယ်ရှင်။